จะใครมีเนี่ยมีเอาไปงาชี้งาเบียญาซาเดจองตะจองมาซามาเดจาแกจะใครอลางกูล้นถูบีจะใครไหนงานเอาตะชิงกูเจ้าหนูจองน้ออยู่ที่สู่เนจาดาบาအရင်တော့သီဆူခဲ့တဲ့တရားမျှတလွတ်လပ်ခြင်းနဲ့မတူ၍အစချီတဲ့မြန်မာနိုင်ငံတော်တခြင်းအစားရခိုင်နိုင်ငံတော်တခြင်းကိုကျေးလက်ဒေသကျောင်းတချို့မှာအခုနှစ်အတွင်းပြောင်းလဲသီဆူလာနေကြပါတယ်။ဒါပေမဲ့အဲ့ဒီကျောင်းတွေရဲ့နေရာဒေသအတိအကျကိုဒေသခံတွေကလူကြုံကြီးအခြေအနေအရတရားဝင်ပြောဆိုဖို့ဆန္ဒမရှိကြပါဘူး။စစ်တွေခရိုင်ကမြို့နယ်တစ်ခုမှာတာဝန်ကျနေတဲ့အမီးမဖော်လို့သူကျောင်းဆရာတူကဒါဟာအာဏာရှင်ကိုလက်နက်ကင်တော်လံရာကနေကိုယ်ပိုင်မူတစ်ခုထူထောင်ဖို့ကျူးစားနေကြတာဖြစ်ကြောင်းပြောပါတယ်။ရခိုင်လူမျိုးတွေဟာအနာရှင်ကိုတော်လန်တယ်။နောက်ပြီးတော့ဖက်စစ်တော်လန်ရေးကိုတော်လန်တယ်ပေါ့နော်။ကိုလူမျိုးပေါ်မှာအနိုင်ကျင့်နေတဲ့လူဟိုအတိုင်းဝိုင်းကြီးတစ်ခုလုံးကိုကျွန်တော်တို့ကလက်နဲ့တိုင်တဲ့နီလန်နဲ့တော်လန်နေတယ်ပေါ့။ AAULA ရဲ့နောက်မှာတော်လန်နေပေါ့။သူတို့ရဲ့တော်လန်မှုအောက်မှာငါတို့ပညာရေးအတိုင်းဝိုင်းကကောမလုံပင်းနိုင်ဘူးလား။ဆိုတော့ဟိုစိုက်ဝတ်တစ်ခုစဉ်းစားရတယ်ပေါ့နော်။ငါတို့ပညာရေးကလည်းငါတို့နိုင်တဲ့ပုံစံမျိုးနဲ့ဟုတ်လုံးမယ်ဆိုတော့အတိတရားပေါ်မှာလိုက်ပြီးတော့ဒီရခိုင်နိုင်ငံတော်တရှင်းပေါ်တော့အခုဟိုဖြစ်ပေါ်လာတဲ့ရခိုင်နိုင်ငံတော်တရှင်းရဲ့နောက်ပြီးတော့ဆရာတွေကိုနှုတ်ဆက်တဲ့ပုံစံတွေရဲ့အလုံးစုံပေါ့နောက်ဆိုရင်ဒီထက်ဟိုဟာပြင်းပြလာနေလို့တော့မြင်လို့ရခိုင်ဒေသမှာကျောင်းတွေဖွင့်ပြီးကျောင်းတက်နေကြတာဟာအာဏာရှင်ကိုထောက်ခံကူညီနေကြတာမဟုတ်ဘဲအမျိုးသားရည်ရွယ်ချက်အတွက်ကျောင်းတက်နေကြတာဖြစ်ပြီးရခိုင်ဒေသနဲ့ရခိုင်လူမျိုးတွေအပေါ်ခေတ်ဆက်ဆက်အစိုးရတွေကပြစ်ပယ်ထားခဲ့တာကြောင့်ရခိုင်လူလူဟာကိုယ့်ရဲ့ကံကြမ္မာကိုဖန်တီးမှဖြစ်တော့မယ်ဆိုပြီးပြီးခဲ့တဲ့နှစ်နှစ်လောက်ကစလို့ရခိုင်မြောက်ပိုင်းကမြို့နယ်အများစုမှာကိုပိုင်ဒေသအုပ်ချုပ်ရေးနဲ့ကိုပိုင်တရားစီရင်ရေးခဏတွေကိုရခိုင်တပ်တော် AA ကတိစောက်လာခဲ့တာကိုတွေ့ရပါတယ်။တရားစီရင်ရေးခဏမှာဆိုရင်ရခိုင်တပ်တော် AA ULA ကတင်နန်းပေးခန့်အပ်ထားတဲ့တရားသူကြီးတွေရှေ့နေတွေနဲ့အတူကိုပိုင်တရားရုံးနဲ့အမှုစီရင်နေတာလည်းဖြစ်ပါတယ်။အခုလက်ရှိသင်ကြားနေတဲ့ပညာရေးခဏမှာလည်းရခိုင်အမျိုးသားပညာရေးစနစ်တစ်ခုကိုစတဲ့ပြောင်းလဲဖို့ရခိုင်တပ်တော်ရဲ့ဒေသအုပ်ချုပ်ရေးလူကြီးတွေဆွေးနွေးတိုင်ပင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့ဒေသဆိုင်ရာအုပ်ချုပ်ရေးအဖွဲ့မှပါဝင်သူအချို့ကို RFA ကမေးမြန်းမှုစူးစမ်းခဲ့ရမှာတော့တရားဝင်ထုတ်ဖော်ပြောဆိုမှုညှင်းဆန်ခဲ့ကြပါတယ်။ရခိုင်ဒေသမှာတာဝန်ကျတဲ့အမည်မဖော်သူသူကျောင်းဆရာတူကတော့ရခိုင်ဒေသနဲ့ကိုက်ညီမဲ့ပညာရေးသင်ယူတစ်ခုပေါ်ပေါက်လာဖို့မျှော်လင့်နေကြောင်းပြောဆိုပါတယ်။ဒီလိုမှအုပ်စုထားတဲ့မမာအကြောင်းပဲသမိုင်းအဓိကသမိုင်းကသမိုင်းမှာရှိတဲ့ဟိုဘရင်တွေပေါ့နော်ဟိုအနော်ရထာတို့အချင်းစစ်သားတို့ပဲဟိုတက်ခါလီကလီရှေးပေါ့အဲ့ဒါတွေပဲကျွန်တော်ကမလိုခင်အဲဒီကလိုချင်တာကျွန်တော်မှတိုင်းဒေသတွေမှာရှိတဲ့ဘရင်တို့ပါရခိုင်တို့မှာရှိတယ်ဘရင်တွေရှိတယ်မွန်တွေမှာရှိတယ်ဘရင်တွေရှိတယ်ကျွန်တော်တို့မှာကာရီကူလမ်လို့သင်ရညှဉ်းနှိုင်းဆွဲရမယ်ပေါ့နော်ရခိုင်နဲ့ပတ်သက်ရင်ကျွန်တော်တို့ရခိုင်ကာရီကူလမ်ပေါ့ဟို local ကာရီကူလမ်တို့ရှိတယ်ကျွန်တော်မှာဟိုဥပမာဗျာကျွန်တော်တို့ကဟိုရခိုင်ဆိုတော့ပင်လယ်သားနီးတယ်ဒီနေ့ကျွန်တော်တို့ဟိုအနဝသိပ္ပံတို့ဘာညာအဲ့ဒီအကြောင်းတွေအများကြီးကျွန်တော်လေ့လာရမယ်။ရခိုင်ပြည်နယ်မှာဖွင့်လှစ်ပြီးကျောင်းတွေပြန်ပြည့်မသွားရေးအတွက်ဆရာမတွေတမကကျောင်းသားမိဘတွေကပါပြောဆိုတိုက်တွန်းနေကြတာကိုလည်းတွေ့ရပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းတနိုင်ငံလုံးအာဏာသိမ်းစစ်ကုံစီကိုဆန့်ကျင်ပြီးကျောင်းတွေပိတ်ထားရခြင်းရခိုင်မှာကျောင်းတွေဖွင့်လှစ်ပြီးပညာသင်နေကြတဲ့အပေါ်ပြည်တွင်ဝေဖန်တာတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့နှစ်တွေကရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်ရေးပြည်ပခတ်တွေကိုရိုနာကာယောဂါတွေကြောင့်ကလေးတွေပညာရေးကိုကောင်းကောင်းမသိဉာဏ်နိုင်ကြပါဘူး။ဒါကြောင့်အခုလိုဒေသတင်းကြီးအေဂျင့်တွေတဲ့အချိန်မှာကြောင်းထားရတာလို့မြောက်ဦးမြို့နယ်ကကျောင်းသားမိဘတူဦးဖြစ်တဲ့ဦးစိုးနိုင်ကအရဖေကိုပြောပါတယ်။ကျွန်တော်တို့ကတော့ဘလို့ခေါ်မို့ဆိုတော့တနိုင်ငံလုံးဖြစ်တဲ့အစမှာကျွန်တော်တို့ရခိုင်ကကြရင်သူကပူဆိုးတယ်ကျွန်တော်တို့ရခိုင်ပြည်မှာဒီလိုမျိုးပေါ့ပေါ့အချမ်းသမှုတွေဒီလိုတိုက်ပွေးတွေဖြစ်တဲ့အချိန်ကဘဝပြည်မှာအေးစီပဲသူတို့လည်းအဲ့လိုကြောင်းနေလို့ဘာမှပြဿနာမရှိဘူးဟိုပါပေါ့စီးပွားရေးလုံးလုံးလုခေတာပဲအခုဒီချိန်ကျမှရခိုင်ပြည်ဘာလုပ်တယ်ဆိုတော့ဒါနိမိဟိုကိုချင်းမစားလို့အဲ့လိုလေကျွန်တော်ကပြောလို့ရတယ်။ကျောင်းထားတာကတော့သာသမင်ပညာတက်စီရှင်ပါ့။အဲကြောင့်ကျောင်းထားမှပြီမှာအနှစ်ကျော်နှစ်နှစ်လောက်နားထားရဆိုတော့ကလေးရဲ့ပညာရေးအခြေအနေကလေးတော်တော်ဟိုပါပေါ့ငွေးกว่าတင်းกว่าဖြစ်နေတော့ဟိုလောလောဆယ်လေးရခိုင်ပြည်မှာကတိုက်ပွဲလေးမရှိဘူး။နောက်အဲ့လိုစူပူအောင်ကြွားမှုလည်းမရှိဘူးဆိုတော့အေးစေးပညာရေးနဲ့အနေထားရကျောင်းထားသိမယ်ဆိုလို့အဲ့လိုထားနေကြတော့ရခိုင်ပြည်နယ်ပညာရေးမှူးချုပ်ဒုတိယညွှန်ကြားရေးမှူးဒေါက်တာထွန်းထွန်းသိန်းကတော့ကျောင်းတွေမှာမြန်မာနိုင်ငံတော်တချင်းနဲ့မြန်မာနိုင်ငံအလံကိုပဲလွှင့်ထုတ်သီးဆိုဖို့တတ်မှတ်ထားတာဖြစ်ပြီးအခုလိုရခိုင်နိုင်ငံတော်တချင်းကိုပြောင်းလဲသီးဆိုလာတဲ့ကိစ္စသူ့အနေနဲ့မသိရှိကြောင်းပြောပါတယ်ကျွန်တော်တို့ကတော့အဲ့ဒါတွေတော့မသိဘူးဗျကျွန်တော်တို့ကတော့အခုတတ်မှတ်ထားတာကကျွန်တော်တို့ဌာနရဲ့မူပေါင်းတတ်မှတ်ချက်ကတော့
ငါတို့သချင်းကတော့သူ့ပုံမှန်နဲ့တရားမဲ့ငါတို့အလံကိုလွင့်ထဲရမယ်ပုံစံမျိုးအဲ့ဒါကတော့သူကျွန်တော်တို့ရဲ့ဌာနရဲ့ပတ်မှတ်ချက်မှုပုံဖြစ်ပါတယ်ဗျအဲ့ဒီဟာတို့တော့ကျွန်တော်တို့မသိဘူးဗျရခိုင်ပြည်နယ်မှာအခုနှစ်ကျောင်းဖွင့်ရာသီအတွင်းစာသင်ကျောင်းပေါင်း3000တောင်ရာကျော်ကျောင်းတက်သူဦးကြီး၄သိန်း၄သိန်းကျော်ရှိပြီးဒါဟာပြည်နယ်တစ်ခုလုံးစုစုပေါင်းကျောင်းသားဦးကြီးရဲ့96%
ဒီနေ့ပြည်ပခါတွေကြောင့်စာသင်ကျောင်းပေါင်း 128 ကျောင်းဟာဒီနေ့အထိပိတ်ထားရဆဲဖြစ်ပါတယ်ခင်ဗျာ